Unless ဆိုတဲ့စကားလုံးက speaking ပြောတဲ့အခါမှာတော်တော်လေးအသုံးများပါတယ်။ဒါဆိုရင်ဘယ်လိုသုံးအောင်လဲဆိုတာကြည့်ရအောင်။ဥပမာကိုကပျော်ပွဲစားထွက်ဖို့စီစဉ်နေတယ်ပဲထားပါတော့။ကိုသွားမယ့်နေ့ကျမှရာသီဥတုကမိုးရွာမလို့ဖြစ်နေတယ်ဆိုရင် unless ကိုသုံးပြီးတော့အခုလိုပြောလို့ရပါတယ်။ I will go for a picnic unless it rains. ငါပျော်ပွဲစားထွက်လိမ့်မယ်။မိုးမရွာခဲ့ရင်ပေါ့။ဒီဥပမာမှာဆိုရင်ကိုကပျော်ပွဲစားထွက်ဖို့စီစဉ်ထားပေမဲ့မိုးမရွာဘူးဆိုမှပျော်ပွဲစားထွက်မှာဖြစ်တယ်။တကယ်လို့မိုးရွာမယ်ဆိုရင်တော့သွားပြစ်မှာမဟုတ်ပါဘူး။ unless ကိုအခုလိုမျိုးကိုလုံးမဲ့အလုပ်တစ်ခုနဲ့အဲ့ဒီအလုပ်ကိုဟန်တားနေတဲ့အခြေအနေကိုဖော်ပြတဲ့အခါမှာအသုံးပြုပါတယ်။ခုနပြောခဲ့တဲ့ဥပမာမှာဆိုရင်မိုးရွာခြင်းကပျော်ပွဲစားထွက်တာကိုဟန်တားလိုက်တာတွေ့ရပါလိမ့်မယ်။ဒါဆို unless ကိုသုံးပြီးတော့ speaking လေး3ချောင်းလောက်လေ့ကျင့်ကြည့်အောင်နော်။နောက်ကနေလိုက်ပြောပြလို့ရပါတယ်ရှင်။ I'll be late for class unless I leave home now. ငါအတန်းနောက်ကျလိမ့်မယ်။ငါခုအိမ်ကနေမထွက်ရင်ပေါ့။ You won't find the answer unless you ask the teacher for help. မင်းအဖြေကိုရှာနိုင်မှာမဟုတ်ဘူး။မင်းဆရာမရဲ့အကူအညီကိုမယူခဲ့ဘူးဆိုရင်ပေါ့။ Unless you study for the exam, you may not pass it. မင်းစာမေးပွဲအတွက်စာမလုပ်ခဲ့ရင်တော့မင်းအောင်မှာမဟုတ်ဘူး။ခေတ္တဆိုရင်တော့ unless ကို speaking ပြောရင်ထည့်ပြီးသုံးတဲ့နည်းတွေကိုသိသွားပြီလို့ထင်ပါတယ်။နောက်ဗီဒီယိုတွေမှာဘယ်စကားလုံးတွေရဲ့အသုံးပြုပုံကိုသိချင်လဲဆိုတာ comment မှာရေးခဲ့ပြီးလို့ရပါတယ်။ဒါဆိုရင်တော့ဒီဗီဒီယိုကဒီလောက်ပါပဲ။ See you all again in the next video. Bye bye everyone.